ဘုရားသခင်ကသူဘုံပွင့်ခြင်းတဲ့အခါမှာသူဒီလောကမှာဘုံတော်ထင်ရှားတဲ့အခါမှာဒီတိုင်းမဲ့သူကိုယ်တိုင်လာထင်ရှားတာမဟုတ်ဘူးသူရဲ့ဘုံကိုထင်ရှားဖို့ရန်အတွက်ဘုရားကအမြဲတမ်းမှာနောက်မျိုးဆက်တဲ့ကိုသူရဲ့ဘုံတော်ထဲမှာသူစိုက်ပျိုးထားတယ်တင်းဟာဘုရားသခင်ရဲ့ဘုံတော်ထဲမှာစိုက်ပျိုးထားတဲ့အပျိုးပြင်ဖြစ်တယ်တင်းဟာဘုရားသခင်ရဲ့အိမ်တော်မှာစိုက်ပျိုးထားတဲ့ပျိုးပြင်ဖြစ်တယ်မကြခင်မှာဖရားရဲ့ဘုံတော်ကိုထင်ရှားစေမှာတင်းဖြစ်တယ်သူငယ်တယောက်တည်းလူတစ်ထောင်ဖြစ်ရလိမ့်မယ်ကျွန်တော်အခုဒီကာလမှာဘုရားသခင်အလုံးလုံးတဲ့ကာလ movement ဘုရားသခင်လှောက်ရှားတဲ့လမ်းစဉ်လမ်းကြောင်းကအရင်ကဘုရားသခင်သုံးခဲ့တဲ့ပုံစံမတူတော့ဟောစီယာကျွန်တော်အိမ်မှာမိဘတွေကိုလည်းကူညီပေးရတယ်ညီကိုမောင်မမထောက်ပံ့ရတဲ့ကြောင့်ဘုရားသခင်ရဲ့နိုင်ငံတော်မလုံနိုင်တော့ဘူးဒီမှာလှုပ်တဲ့အတွက်ကြောင့်မလို့ဟိုဘက်နေရာမှာမလုံနိုင်တော့ဘူးလို့ပြောကြတယ်။ဒါမဲ့ဘုရားသခင်ဒီမှာပြောတာသူငယ်တယောက်ဒီလူတစ်ထောင်ကဲ့သို့ပြောတဲ့အခါမှာဒါဘာပြောလဲဆိုရင်လူတို့ဒီလူကဒီလူပဲ။ဒါမဲ့ तू ကတပြိုင်နဲ့တည်းလဲဒီမှာအလုံးလုံးတယ်။တပြိုင်နဲ့တည်းလဲဘုရားနိုင်ငံတော်မှာအလုံးဟုံးစဲအခုတရားကိုအလုံးလုံးတယ်။တပြိုင်နဲ့တည်းလဲမိသားစုတွေကို तू ကထောက်ပံ့တယ်တပြိုင်နဲ့တည်းလဲစီးပွားရေးသမားတွေက तू ပြန်ပြီးတော့ mentor လုပ်တယ်တပြိုင်နဲ့တည်းပဲ तू နိုင်ငံရေးသမားတွေကိုလဲ तू mentor လုပ်ပေးတယ်တပြိုင်နဲ့တည်းပဲဒီဘက်မှာနမိတ်လက္ခဏာလုပ်နေတယ်တပြိုင်နဲ့တည်းပဲလူတယောက်ပဲဒါမဲ့အလောက်အများကြီးကိုလုပ်နိုင်တာအဲ့ဒီဘိတ်တဲ့ trainer ဖရားတခင်ကအလောက်လုပ်မှာဒီကာလမှာထားလုပ်တဲ့လူပဲလူတော့တာထားပြီးလုပ်တဲ့လူတွေပဲလူတော့ဒီချမ်းသာဖတ်တဲ့ခါမှာငါအချိန်ရောက်လင်ပြောတဲ့ခါမှာငါအချိန်အများကြီးကျန်နေတာဖရာတခင်အဲ့လိုပုံစံနဲ့လှုပ်ဖို့ now sene sanga ni change no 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 ငါအချိန်ရောက်လင်လို့ရေးခဲ့တဲ့အလုံးခဲ့တဲ့နေပေါင်းများစွာကလေးအခုကအချိန်ရောက်လင်မဟုတ်အခုကအချိန်တန်နေပြီအခုကအချိန်လွန်နေပြီဒီမှာဖရာလူတွေကအချိန်ရောက်ပြီပရိုဖက်တွေကအချိန်ရောက်နေပြီလို့ပြောတဲ့အခါမှာအချိန်မရောက်သေးပါဘူးကွာလို့ပြောမကြခင်လာတော့မှကျွန်တော်ကဟုတ်တယ်ငါတို့အချိန်ရောက်ပြီဟုတ်တယ်ငါတို့နိုးထဖို့ရတော့အချိန်တန်ပြီလို့ပြောရင်သင်ခံစားရမှာနိုးထမှုဒါမဲ့တဲ့အဲ့ဒီအဖက်မှာပါမလားဒါမှမဟုတ်တဲ့ဖျားလူကအချိန်ရောက်ပြီပြောတဲ့အချိန်မရောက်သေးပါဘူးအချိန်မရောက်သေးပါဘူးဆိုမှဟောတဲ့အိမ်တွေချီချဲစောင့်နေဒီဘက်မှာအချိန်မရောက်သေးပါဘူးဆိုမှအော်ကိုလှုပ်ချင်တဲ့ဟာအကြည့်ကျဲလုံးနေတာဆိုအဲ့ဒီအဖွဲကိုဖရားပေးတော့ပေးတယ်ချိန်ချင်းပတ်စံဘလောက်ရှာရှာတပြားမှမရောက်ပတ်စံစူးစားပြီးရှာရင်လေဒီတိုင်းကဒီတိုင်းပဲဘဝမပြောင်းလေကိုယ့်ရဲ့အချက်တွေကိုစင်ချင်ခိုင်းတယ်ကိုယ့်ရဲ့အချက်တွေကိုဖရားဘာပြင်ဆင်ခိုင်းလဲအချိန်ရောက်တယ်မလုံးနဲ့အချိန်ရောက်နေပြီအခုအချိန်မှာ노ထမှုအတွက်စက္ကရမယ့်အချိန်ရောက်နေပြီအခုအချိန်မှာအဲ့노ထမှုအတွက်ငါတို့ပါဝင်ရမယ့်အချိန်ရောက်နေပြီငါရဲ့အိမ်ကိုရင်ဆောက်နင်တို့ရဲ့အချက်ကိုပြင်ဆင်ဆိုဖခင်ဘာအချက်ကိုပြင်ဆင်ခဲ့အဲ့မှာလူတွေကသူတို့ဘာလုပ်တယ်ဟာဖခင်ရဲ့ဘုန်းတော်စိတ်ဝင်စားဖို့ဖခင်နိုင်ငံတော်တည်ထောင်ဖို့သူတို့စိတ်ဝင်စားသူတို့စိတ်ဝင်စားသူတို့စီးပွားရေးလုပ်မယ်သူတို့လှုပ်ချင်တဲ့အရာလုပ်မယ်သူတို့ရဲ့ဖြစ်ချင်တဲ့ဆန္ဒကိုရှေ့တန်းတင်ပြီးလုပ်နေဖခင်အဲ့ဒီအချက်ကိုပြင်တယ်ပြန်ပြီးတော့မှဘာလုပ်မလဲဆိုငါချိန်ဝတ်ဖို့ရဘုံတော်ကိုစောက်ဖခင်ဘုံတော်ချိန်ဝတ်ဖို့ရအိမ်တော်ကိုစောက်အဲ့ဒီအရာကိုစူးစမ်းပြီးလောက်ဆောင်တင်းရဲ့တကားကိုနှိမ့်ညမပြတ်အစင်ဖွင့်ထားရလိမ့်မယ်အဲ့တကားဖွင့်ခိုင်းတာချင်းဝင်ဖို့အတွက်မဟုတ်ဘူးအဲ့တကားဖွင့်ခိုင်းတာပေါက်ရဝင်ဖို့မဟုတ်ဘူးအပေါ်မှာဖက်ချိတ်ဘာလဲအဲ့ဒါတပားမျိုးသားတို့စီးစိန်ကိုတဲ့အိုးကောင်းကြီးမင်္ဂလာတွေကိုတဲ့အိုးရွှေနဲ့ငွေကိုငါပိုင်နေဆိုတဲ့ဖခင်ကတင်းရဲ့တကားကိုနေညမပိတ်ပဲဖွင့်တာဘာအတွက်လဲကောင်းကြီးတွေအစင်မပြတ်တုံးလောက်တော့မှာကောင်းကြီးတွေအစင်မပြတ်တုံးလောက်တော့မှာအိုးရှာလား